အားလုံးပဲမင်္ဂလာပါဟုတ်ပြီကျွန်တော်အရင်တုန်းကကျွန်တော်တို့ QR code scanner application လေးကိုကျွန်တော်တို့လုံနည်းလေးကို project လုံနည်းလေးကိုကျွန်တော်သင်ပေးခဲ့တယ်အဲ့ project လုံနည်းထဲမှာကျွန်တော်မေ့နေခဲ့တာတစ်ခုရှိတယ်အဲ့ဒါဘာလို့ဆိုကျွန်တော် error လေးတစ်ခုရှိတယ်ပေါ့ဒါအောက်ဒီအဲ့ error လေးကိုကျွန်တော်တို့ဘယ်လိုဖြေရှင်းရမလဲဆိုတော့ပြောပြမယ်ဟုတ်ပြီအဲ့ဆိုကျွန်တော် run ပြမယ်အဲ့ error ဘယ်လိုလေးတုံးဆိုတော့ကျွန်တော်တို့အဲ့ဖြစ်မယ်ဆိုရင်ကျွန်တော်သင်တဲ့တိုင်းလိုက်လုပ်ပေးမယ်ဆိုရင် error အဲ့တစ်ခုပဲရှိမှာကျန်တဲ့ error မရှိဘူးအဲ့တစ်ခုပဲရှိမယ်ဟုတ်ပြီ error ကြည့်လိုက်အောင်သူကဘာတုံးဆိုတော့ဒီ code scanner ကိုတဲ့ cannot be ဆိုတော့တွေ့ variable code scanner ကိုတဲ့မဖြေရှင်းနိုင်ဘူးတဲ့ variable တစ်ခုကိုမဖြေရှင်းနိုင်ဘူးဆိုတော့ကျွန်တော်တို့အဲ့ code scanner ဆိုတဲ့ကျွန်တော်တို့ variable လေးကိုကျွန်တော်မဖန်တီးခဲ့ရသေးတာဟုတ်ပြီအဲ့ဒီဖန်တီးလေးကိုအခုပြောပြမယ်ဘယ်လိုတုံးဆိုကျွန်တော်တို့ variable ဖန်တီးမှာဆိုတော့ဒီ variable တွေက add custom variable ဆိုတဲ့ခလုတ်လေးကိုနှိပ်လိုက်မယ်အဲ့ဒါလေးကိုနှိပ်လိုက်မယ်ဟုတ်ပြီနှိပ်လိုက်ရင်ကျွန်တော်တို့ဘယ်လိုရေးရမှာလို့ဆိုတော့ code ဒီတိုင်းကျွန်တော်တို့စလုံးအသေးကြီးကျွန်တော်အတိုင်းပဲလိုက်ရေးပါ scanner code scanner နောက်ပြီးတော့ admin ဟုတ်ပြီနောက်ပြီးတော့ code scannerဟုတ်ပြီအဲ့လိုပဲရေးရမယ်ဒါဆိုaddလိုက်မယ်ဒါဆိုရသွားပြီကျွန်တော်ပြင်စရာမလိုဘူးကျွန်တော်တို့ဒီတိုင်းပဲရေးလို့ရတယ်ဒီ error လေးတစ်ခုပဲရှိတာပါအဲ့ဒါကိုကျွန်တော်လာမေးနေကြလို့ကျွန်တော်ကလည်းမေ့ပြီးတော့မဖြေးပေးလိုက်ရလို့ပါအားကြောင့်မို့အကုန်လုံးသိသွားအောင်ပြန်ပြောရခြင်းဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ project ကရပြီစ run သွားပြီဟုတ်ပြီဒါဆိုရပြီနော်